အဲ့ဒါတမိုင်းမှာအနာရရတဲ့ဆိုးရဆက်ဆက်ကသူတို့မဟုတ်တာလောက်တာမှလည်းဗရမတမိုင်းထဲမှာမတည့်ဘူးတည့်ချင်တော့တစားပါသေးဆောင်းပါဘူးဆိုးရပြိပင်သားတဲ့စာအုပ်တွေကငါမရမကရှာဖွေပြီးဖတ်ခဲ့တယ်ကျွန်တော်တို့ပြရအေဘီအက်စီယံပါစစ်တပ်ကထွက်လာပြီးတဲ့နောက်မှာငါစာကြည့်တယ်ကိုပိုင်စာကြည့်တယ်လေတခုထူတော်တယ်လူငယ်တွေကိုစာဖတ်စေချင်လို့တိုင်းပြည်ရဲ့တမိုင်းကြောင့်အနာဂတ်ကိုသိစေချင်လ
တွေးခေါ်တဲ့နိုင်ငံရေးသမိုင်းစာအုပ်တွေတည်တခိုးဖွယ်ယူခဲ့ပါတယ်မြန်မာနိုင်ငံမှာခွင့်မပြုထားတဲ့စာအုပ်တွေကိုရောင်းရင်ဖတ်ရင်ဖမ်းဆီးခံရနိုင်ပါတယ်သူ့ရဲ့စာကြည့်ကမ်းကိုစောင့်ကြည့်ခံရပြီဆိုတာသိခဲ့ပေမဲ့လည်းမျိုးမြင့်ဟာပြည်တွင်းစစ်ရဲစဲရေးအတွက်စတင်လုပ်ဆောင်ခဲ့ပါတယ်ပြည်တွင်းစစ်ရဲစဲရေးအတွက်ပြည်တွင်းစစ်စေဆိုးရနဲ့မဆလာကွန်တက်ပြရအောင်ပြင်ပကြိုးစားတယ်ငယ်ငယ်တို့လိုချင်တယ်တို့စစ်မတိုက်ချင်ဘူးစစ်တိုက်တာကနှစ်40ကျော်လာပြီအဲ့တခုတည်းအတွက်ပဲနော်အဲ့ငယ်ငယ်ရဲ့တခုတည်းအတွက်ပဲတို့နဲ့အဲ့ပြည်တွင်းစစ်ရဲစဲပြည်တွင်းငယ်ငယ်ရဲ့လုပ်ငန်းတခုတည်းအတွက်ပဲတို့နဲ့တွဲပြီးနိုင်ငံရေးလုပ်မှာအဲ့တော့ပြည်တွင်းစစ်ရဲစဲအောင်လုပ်မှာဆိုလို့ရှိရင်ဒီမိုကရေစီကျင့်သုံးတဲ့အစိုးရတရားရခင်အောက်မှာမှတ်တာပဲဒါဆိုဘယ်အနာရှင်အစိုးရမှာစစ်ဆန်ညှိနှိုင်းဆွေးနွေးရေးကိုမလုပ်ဘူး။ Okay အဲဆိုဒီမိုကရေစီရေးအတွက်တူတူလောက်ပါ။1989ခုနှစ်မှာနေဝင်းဟာသူ့ဘေးဒင်းဆရာအလိုအရကိုကနန်းနဲ့စားလို့မပြတ်တဲ့ငွေဆက်ကူတွေကိုမတရားချေညာလိုက်ပါတယ်။စင်ရတွင်တဲ့ရောက်နေပြီးသားဖြစ်တဲ့ထောင်ပေါင်းများစွာတဲ့ပြည်သူတွေဟာစုဆောင်းသားရဲ့ပတ်စံငွေတွေချက်ချင်းလက်ငင်းဆုံးချုံပြီးဝဲတွေသွားခဲ့ပါလေ။ကုလသမဂ္ဂကမြန်မာနိုင်ငံကိုအဘအစင်ရဆုံးနိုင်ငံတစ်ခုဖြစ်ကြေညာလိုက်ပါလေ။ဆယ်စုနှစ်များစွာခိနှဲမှုတွေစီးပွားရေးမထိတ်ချုပ်နိုင်မှုတွေကိုစိတ်ပြတ်နေသူတွေကလမ်းမပေါ်ထွက်လာခဲ့ကြတယ်။အကြမ်းဖက်မှုတွေဖြစ်ပေါ်လာပြီးကြာခင်မှာပဲတောင်းသား200ဟာလုံလင်းရဲတွေရဲ့တဲ့အချင်းကိုခံခဲ့ရပါတယ်တင်းမာနေမှုကိုပြီးလျှော့စေဖို့1988ခုနှစ်ဇူလိုင်လမှာချင်းချောက်တတိပေးပြီးအနားယူသွားခဲ့ပါတယ်စစ်တပ်ဆိုတာပြည့်ရမှောင်ပြည့်တယ因為也清朝墓裡ကိုမမှုပဲဆန္ဒပြပွဲတွေဟာမြမတပီလုံးကမြို့နယ်ရက်ရွာတွေအထိပြန့်နှံ့သွားခဲ့ပါတယ်။1988ခုနှစ်ဩဂုတ်လမှာမြို့မြင့်ဟာရန်ကုန်ကဆန္ဒပြပွဲတွေသူပါဝင်ခဲ့ပါတယ်။အလောင်းမြင့်မြင့်တို့အဲ့မှာလူအဲ့နေရဘယ်လောက်ရှိမလဲ2000လောက်ရှိမလဲလမ်းတိုင်းဒီလိုကြီးတက်လာအဲ့မှာစစ်တပ်ကတပ်စုတူတူရှိရတယ်ပိတ်လိုက်ပိတ်ထားလိုက်ပေးချာပြီးစစ်သား10ယောက်လောက်တူဒူးထောက်ပြီးတော့ဒူးထောက်ပြီးတော့တနတ်နဲ့အဲ့လိုချိန်လာတယ်သူတို့ပြစ်မှာအဲ့လိုပြတဲ့အခါကျတော့ရက်နေရေးဆိုတာကိုဒူတွေအသွေးရမ်းစုနေကြတယ်အဲ့ချိန်ကဆက်တက်မယ်ဆက်တက်မယ်အဲ့လိုဖြစ်နေတယ်ချမယ်ဘာမှဖြစ်ဘူးငါတို့ကလူထောင်နဲ့ချိန်တယ်ဒီကောင်လေး15ယောက်ပဲရှိတယ်တူလက်တော့ချထဲတယ်ဦးမင်းမင်းရှိတယ်ခုနှစ်ယောက်တည်တယ်တေယပေါင်ပြတ်ထွက်ဘာလဲဘာလဲပြစ်လိုက်လို့ပေါင်ဦးမင်းမင်းထင်တာ G4 တဲ့မှန်တာဖြစ်ပေမယ့်ပေါင်ပြတ်ထွက်သွားတာအဲ့တော့ဦးမင်းမင်းမျက်စိရှိတယ်ဘန်ကူရရှိသရှိဆန္ဒပြဝဲတယ်လူပေါင်း3000ကျော်စစ်တပ်ရဲ့အသက်ဖြတ်ခံရပြီးထမောများစွာလေအဖမ်းခံခဲ့ရပါတယ်။အဲ့ဒီအကြမ်းဖက်မှုတွေဟာလူတွေရဲ့စစ်တပ်ပေါ်အမြင်ကိုကြောင်လဲသွားစေခဲ့ပါလေ။ဆန္ဒပြကြောင်သားကောင်းဆောင်တွေဟာမြန်မာပြည်လွတ်လပ်ရေးကောင်းဆောင်ဗိုလ်ချုပ်အောင်ဆောင်ရဲ့သမီးအောင်ဆန်းစုကြည်ကိုဒီမိုကရေစီလှုပ်ရှားမှုမှာပါဝင်ဖို့ဆွဲဆောင်ခဲ့ပါလေ။ဩဂုတ်လမှာသူပထမဆုံးမိကွန်းကိုဖော်ကြခဲ့ပါလေ။လူ9000လောက်ကသူ့မိကွန်းကို
တက်ရောက်နားထောင်ခဲ့ကြပါလေ老三自己學龍邊廟派門吧。哦爹啊好沒不喏。所以廟內也得於了卡阿西50老師。哎爹啊我拿到沒到了。後面來吧來吧。但那董三自己哦威嚴的沒見啊你幹嘛沒見啊。盧伯德姐便來一路便。阿爹你啊拿到了。拿到了都覺得沒工掃累呢威嚴的。後面來到我呀。โอเคนี่ညชี้จาบุซีกันชี้จาบุตู้เนี่ยประมาณซုံးเมงก้นแน่มาเลยเว้ยต้านเบียร์ซีลงญีญุ่มาဆိုလို့ရှင်เอ๊ะชันๆရှိတယ်အဲ့တော့ငိမ့်ๆရေလို့တယ်ငိမ့်ๆဆိုတော့ဆန္ဒပြကြဖို့လို့တယ်အဲ့မှာစပြီးသူငိမ့်ๆရေစကားပြောတယ်အဲ့ speech တဲ့နားထောင်ပြီးတဲ့ကျွန်တော်โอเคဒေါ်စန်းစုကြည်လဲဒါဘယ်လိုပဲဖြစ်ဖြစ်ကိုကောင်းဆောင်တယောက်နေတော့ကိုနဲ့လက်တွဲအဲ့ချိန်ကျွန်တော်ဒေါ်စန်းစုကြည်ဦးမြင့်အဲ့ချိန်တော့ဒေါ်စန်းစုကြည်ကိုကောင်းဆောင်ဖြစ်အတိမှမပြုသေးဘူးမျိုးမြင့်ဟာလှုပ်ရှားမှုထဲမှာပိုမိုပါဝင်လာခဲ့ပြီးအောင်ဆန်းစုကြည်နဲ့တွေ့ဆုံဖို့တောင်းဆိုခဲ့ပါတယ်။မြေမင်းဒေါ်စန်းစုကြည်ပေါ်တူဂီအောက်ရောက်တယ်။သူကိုယ်တိုင်အောက်ကိုဆင်းလာပြီလားကျိုးတယ်။လာကျိုးပြီးတော့ဦးမြင့်လက်တွဲပြီးသူခန်းထဲခေါ်သွားတယ်။အားတယ်ဗျ။ဦးမြင့်လည်းဘာဖြစ်လို့နိုင်ငံရေးလိုရလဲဆိုတော့သူ့ကိုတို့ချုပ်ရှင်းပြ။အဲ့ကျမဦးမြင့်ပြောတော့တလုံးမကြံသူပြန်မမေးဘူးတခွမှာ။တလုံးမကြံသူဆုံးအောင်နားထောင်လာ။တကယ်ကိုစိတ်ပါဝင်သားနားထောင်လာ။နားထောင်ပြီးတော့ဦးမြင့်ကိုခေါ်ရင်သူကသားလို့ခေါ်တယ်။နာမည်ခေါ်ရင်ကိုမျိုးမြင့်လို့။အသားလည်းကိုမျိုးမြင့်နဲ့ဟုတ်တယ်တဲ့ဒီတိုင်းဆုံးဖြတ်တာမှန်တယ်တဲ့။အန်ဒီတိုင်းပြည်မှာအရင်ဆုံးဖြစ်စေချင်တာတဲ့။ငြိမ်းချမ်းရေးလိုချင်တယ်ပြင်းစက်ကိုရဆဲကျင်တယ်မြို့မြင့်ဟာသူ့အိမ်သားကတက်စခန်းတစ်ခုအနီးကစစ်သားကြပွဲမှာပါဝင်ခဲ့ပါလေစစ်သားတွေကအဲ့မှာဟိုဘက်ဒီဘက်မှာစစ်သားတွေတော်တော်များတယ်လက်နက်အပြည့်နဲ့အမ်ကတ်ထုတ်နေရတယ်ကျောင်းသားတမကကျောင်းသားတွေခေါ်ကြတယ်ပြောကြတယ်နောက်ဆိုင်ရေးဆရာတယောက်နဲ့ပြောတယ်အမေအဲ့မတင်ရင်တော့လာဟဲ့မင်းပြောမင်းတက်ပြောအမေလည်းစဉ်းစားတယ် तू မတိုက်တော့လဲဦးမြင့်မပြောဘူးစဉ်းစားတာရှိတယ်သူတို့လုံကဒီမိုကရေစီမပြောဘူးဒီမိုကရေစီနားညိနေနားဥနေပြီလူတွေကနားရှံနေပြီအဲ့တော့ငါပြည်တွင်းစစ်ရဲစေပြည်တွင်းရဲရဲနဲ့စစ်သားတွေကိုတင်းသွင်းမယ်လူတော်တော်များတယ်ခွန်တော်ရှစ်တော်ရှိတယ်အဲ့တော့ဦးမြင့်စင်ပေါ်တက်တဲ့တဲ့ရပြမတိတ်စူနေတဲ့ပြိဿကတိတ်သွားတယ်။မြမဂျိုင်းတော့လည်းတက်သွားတယ်။စင်မတက်ပြီးတော့အဲ့မှာပြည်တွင်းစစ်ဘာကြောင့်ဖြစ်ရလဲ။ပြည်တွင်းငိမ့်ငိမ့်ဆိုတာဘာလဲ။စစ်သားရဲ့တာဝန်ကဘာလဲဆို။မြမစင်မတက်တက်ပြီးဦးမြမစစ်သားတွေကိုငိမ့်ငိမ့်ရဖို့လူလူနဲ့လက်တွဲဖို့စေမမတရားတဲ့အကောင်ဝင်မဲ့အောက်ကတလန့်ပြတနာကြောင်းမျိုးမျိုးနေဆုံးတနာနဲ့လန့်ပြလည်းသိပဲမထူးသေးလည်းသိဘူးညနောက်နေ့လည်းကြောင်းအဲ့စစ်တပ်နှစ်တပ်ကစစ်သားလင်းလာရောလို့ရှိတယ်အရောက်ဝင်နေလာတယ်အဲ့အပြောပါလို့ကျွန်တော်လည်းဆွေးနွေးကြပါကြာအမဆွေးနွေးလိုက်တော့အဓိကလူရင်းပြောရတယ်သူတို့လူတို့နဲ့ပူပေါင်းပြီးဆန္ဒပြပေါ်တယ်ပါတယ်လို့ဘယ်လိုဆက်သွယ်ရအောင်ဘယ်လိုလုပ်အောင်အဲ့လိုမျိုးမျိုးဆိုအပြန်လည်းညှိတယ်ဖရလို့ရေးယူခံရနိုင်တယ်ကိစ္စမရှိဘူးရေးယူယူပဲကျွန်တော်လည်းဒီမိုကရေစီရဲ့အတွက်ပြည်တွင်းညီညွတ်ရဲ့အတွက်လုပ်မယ်โอเคအဲ့ဒါဆိုလာခဲ့
ာပြပြလာစစ်သားတွေပါလာဆိုရာသားတွေလည်းခြေနဲ့တယ်စစ်သားတွေလည်းတွဲအဲ့ကောင်ဒီအဲ့စစ်သားတွေကဆန္ဒပြယူနီဖောင်းဝတ်ပြီးဆန္ဒပြအရာဝတ်နဲ့ပြလာ